Israel နဲ့ Hamas တို့ဟာကာတာနိုင်ငံရဲ့ချောင်းဝင်းဆစ်ဆက်ပေးမှုကြောင့်ဂါဇာအကဲမြောင်မှာအပြည့်အခက်ရဲဆဲဖို့လူဝင်မာ22ရဲဗုံးဒဏ်ဖူးနေကသဘောတူညီလိုက်ကြပြီးဖြစ်ပါရယ်သဘောတူညီချက်အရ Hamas တို့ကတစားအခက်များကိုလွှတ်ပေးမှဖြစ်ပြီး Israel ဘက်ကလည်း Palastine အကျဉ်းသားတွေကိုလွှတ်ပေးမှဖြစ်ပါရယ် အတီအပြည့်တိတ်ပိုင်ထားတဲ့내မြေတွေမှာလဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပို့ပေးဖို့ခွင့်ပြုမှာဖြစ်ပါတယ်လို့ Israel အစိုးရရဲ့တင်ထောက်ပြန်ချက်မှာဖော်ပြထားပါတယ်။အဆိုပါအေးအယူအယခလေးတွေနဲ့အမျိုးသမီးတွေအ धिक ပါဝင်တဲ့ကာဇာခန့်90ခုကို Israel အချင်းတောင်တွေမှာရှိနေတဲ့အမျိုးသမီးတွေနဲ့ဆဲချောသက်ပါလက်စတိုင်းအချင်းတောင်အထိ90ခန်းနဲ့လဲလှယ်မှာဖြစ်ပါတယ် ဒါသာခံရီကိုနည်းနည်းချင်းနဲ့လေးရချာလှုပ်ပေးမှဖြစ်ပြီးအထဒီရတော်အတွင်းအပြက်ခတ်တွေကိုအပြက်ဝရက်ဆိုင်ကြပါလိမ့်မယ်။ဟာမက်စ်တို့ကနောက်ထပ်ဒသာခံဆဲဦးလှုပ်ပေးတိုင်းအပြက်ခတ်ကိုတည့်ရက်တိုးတိုးပြီးရက်ဆိုင်ပေးမှဖြစ်ပါသေးတယ်။ဒီတဘောသူကြီးချက်ကိုကာတာနဲ့အီချစ်ဆေးဆတ်ညိနှိုင်းရေးတမားတွေကဆောက်ရွက်ပေးနေတာဖြစ်တယ်လို့လည်းဟာမက်စ်ဘက်ကသတင်းထုတ်ပြန်ထားပါတယ်လို့သိရပါသေးရှင်။